ူတင်ညာကစေပညာဖြစ်ပေမဲ့အလုတ်ကျန်းသမားတယောက်လိုအလုတ်လုတ်ပေးရင်နဲ့တင်ယူခဲ့ရတာ။နောက်စစ်တပ်ကိုကျေးဇူးမကမ်းနဲ့ဆိုတဲ့စကားနဲ့ချီနှောင်ခံရတာတွေကိုသူနာကြည့်နေပါဗျ။ကျွန်တော်တို့ကျောင်းထဲဝင်တဲ့အချိန်မှာကျွန်တော်တို့ကကျွန်တော်တို့ဆိုရင်15နှစ်ဆောင်ဆောင်နေပြီเนาะ15နှစ်ဆောင်တော့တကယ်ဆိုရင်18နှစ်ပြီမှာဆုံးဖြတ်ချက်နေတာဒါပုံမှန်တိုင်းဆို15နှစ်ကျော်တော့ဝင်ခဲ့လို့ဒါပုံမှန်ဆိုကလေးစစ်သားအောက်တယ်ထည့်လို့အောင်ရတယ်။ဒါပေမဲ့ကျွန်တော်တို့ကဘိုင်းနဲ့စရည်ဆိုတော့ကျွန်တော်ပက်တစ်ကျွန်တော်တို့အင်းသားစီးတယ်ဒီဂျိုးကန်တိုက်စီးပြီးတယ်ဒါဒါလည်းသူတို့ကလည်းကျွန်တော်တို့ဆိုရပြောရင်ကျွန်တော်ဒီပညာရက်တွေစစ်တပ်ကတင်ပြီးသားပေါ့စစ်တပ်ကိုကျေးဇူးမကမ်းနဲ့ဆိုတော့အဲ့တော့ကျွန်တော်ချက်ချင်းပဲကျွန်တော်နှုတ်ဟွာနဲ့ဟိုရှားလို့လေးထိတ်ပေါ်တင်ပညာပုံပြီးတော့ပါပေါ့ကျွန်တော်လည်းကြားထဲမှာတန်ရန်တန်ရန်ကျွန်တော်လည်းပြန်လုပ်ပြီးတာကျွန်တော်လည်းပေါက်ပြီးပေါက်ကျွန်တော်လည်းအဝေးဟွာနဲ့ကျန်းတိုက်ကျန်းဒူးဟွာပုံအောင်မှာတိုက်ခဲ့ရကျွန်တော်တို့စေချောင်းတာဒါပေမဲ့ကျွန်တော်ညတနာရောက်ရင်ကျွန်တော်တို့အနာမီကျွန်တော်တို့ကျန်းနဲ့တိုက်ကျွန်တော်တို့နားရတယ်မှာကျွန်တော်စာဖတ်ပြီးတိုက်ခဲ့ရပြီးရင်ကျွန်တော်အင်္ဂါသေးတယ်ပြီးရင်ယူဆိုးကန်းနေသေးတယ်ညက်တွေပေါက်ဒီလိုမျိုးကိုယ်ကလည်းတန်ပြန်ပေးဆက်တာအဲ့ဒါကျွန်တော်ပြန်တွက်ကြည့်ရအောင်လောက်ချမ်းသမားအနေနဲ့ဆိုရင်တော့အဲ့ငါလုတ်ခဲ့တဲ့ဟာကြီးတော်တော်တန်ကြီးရှိနေပါဘူးအဲ့ကလေးကစာရင်းနာခဲ့ပါကျွန်တော်ရောထဲကိုပြောနေတော့ကျွန်တော်ရောနေ့တိုင်းနေ့တိုင်းမှာအားကြီးရဖြစ်နေပါဘူးအာနာသိန်းစစ်ကောင်စီကိုအမြန်ဆုံးပြုတ်ကျနိုင်မှုက CDM နေအားကောင်းလာဖို့ဆိုတာကိုသူယုံကြည်နေပါတယ်ဒါကြောင့်အခုဒီစစ်ကောင်စီရန်နေရာကိုတောက်တိုင်လုတ်ပေးနေသေးတဲ့ဝန်ထမ်းတွေကိုနောက်မကြသေးပါဘူးအခုပဲ CDM လုတ်ပါလို့သူကတိုက်တွန်းပါလေနောက်ကြရစ်ဟိုဘယ်တော့မှမလုတ်ဖြစ်တာတဲ့ဆိုင်တော့နောက်ကြတာအပြကောင်းတယ်ဆိုတကောင်းနော်နောက်ကြရစ်ဒီကြတာကအမြင်ဆုံးပြုတ်ကြနိုင်တယ်စီမံအဲ့တော့တကယ်ယုံကြည်နေဖို့ CDM ကတကယ်ကအောက်ကောင်းဝင်တယ်ဘလို့မှကြကြဟိုရက်ကြည့်လို့မရသူကိုယ်တိုင်တနက်စောကြီးပြလိုက်သူမှဖတ်မတိုက်ဘူးကျွန်တော်ဆိုလို့ရင်တော့ CDM ကတကယ်အားကောင်းလို့တကယ်ဥပုပ်ကြဒီကျွန်တော်တို့တော်လိုက်အရွန့်ရှိနေတာဒီကျွန်တော်တို့ CDM တက်ရှိကြနေလို့ပါပါတယ်အဲ့တော့ကျွန်တော်တို့အခုဒီလူတွေဆုံးရှုံးနေတယ်အသက်တွေပေးနေရတယ်ဥွင့်နေပြည့်စုံနေတယ်အဲ့ဒါကြီးကကျွန်တော်တို့ဒီမမ်းမရှိနေရတယ်ကျွန်တော်တို့ခင်ပါပဲဘာလို့ငါတို့လုံးဘာလို့လုံးနေတာငါတို့မှပါမှာအကုန်လုံးကတော့ကိုယ်အခြေပြက်နေပြက်မှာဘယ်သူမှကြိုက်မှာမဟုတ်ဘူးဒီမှာအင်ဂျင်နီယာပဲဗျာဒီဟိုဒီဟင်းမှုတွေဘလို့ကြော်ချင်တယ်ကျွန်တော်နေကျွန်တော်ဆိုလည်းပဲကြော်ချင်ကျွန်တော်လည်းစေးပဲခုချင်ဒါပေမဲ့ဒီကအခက်ခဲနေမှာခက်ခဲတာကိုရုံးကန်ရုံးကန်ရင်းနဲ့တက်စီဒတင်ကလောက်ပဲသုံးပြက်တဲ့သုံးပြက်တဲ့အချိန်မှာလိုတဲ့ဒတင်ကလောက်ပဲတက်စီရှိတယ်စစ်ကောင်စီတက်မှာပေဖြစ်ရင်ခန်းတူဖြစ်ရင်နှမ်းဆိုတဲ့ဇာတ်ကိုလည်းအောက်ခြေကနေကာကွယ်ရေးဦးစီးချုပ်အထိလိုက်နာကျင့်သုံးပါတယ်သူများကိုနှံဖို့တူဖြစ်ဖို့လိုသလိုယာရုကြီးလာတာနဲ့အမျှလက်လာပါဝင်ငွေတွေတိုးလာမှာဆိုတဲ့အသည့်ပဲရှိကြပါတယ်။တိုင်းပြည်နဲ့လူမျိုးကောင်းမှုဆိုတာသူတို့နားမလည်ကြပါဘူး။တက်မှာကပေဖြစ်ရင်ခံသူဖြစ်ရင်နှံ။အဲ့စိတ်ပါလို့လေ။အဓိကမကြိုက်လေကျော်နော်။ဒီငယ်ရွယ်တဲ့အချိန်မှာတော့တိတ်ခံတယ်။ကြီးလာလို့ရှိရင်ယာရုကြီးလာလို့ရှိရင်မင်းကဒီဟာကြီးခွင့်နိုင်။အဲ့ဒီစိတ်ကကြီးလို့လက်ဆင့်ကမ်းတာခုနကကိုရုံးကအဲကျန်တဲ့ပူပါကန္နာထက်စားလို့ဒီစိတ်ကကြီးလက်ဆင့်ကအဲ့တော့သူတို့ကမအားရတာတကယ်လို့တမှုအဆင့်ရောက်လာလို့ရှိမအားရဲ့ဝင်ဝင်ရဘယ်လောက်ဖြစ်လာမအားရဲ့ခံစားဖို့ညဘယ်လောက်ဒီရဒေါညောင်းမ်းမျိုးကတော့ဟာသွားနေကြလက်ဆင့်ကန်းအားရဒါလီဟိုအနေကနိုင်ငံတော်ရဲ့ဘန်နာကိုဖျက်ဆားနေရယ်ကိုးစားနေရယ်ဆိုတဲ့စိတ်မျိုးထက်စားလို့ရှိရင်အဲဘယ်လိုပြောရမလဲဒီရီမားရဲ့ right ဒါလည်းငါရဲ့အခွင့်အရေး။ဒါငါရဲ့ဘွားလေးချင်းကြောင့်ငါဒီညာလေးကြောင့်ဒါငါရဲ့ဒိုးကငါတို့အဲ့လိုစိတ်အဲ့စိတ်ကြီးကအမြင့်ဆွဲနေပြဿနာကဂျန်နဲ့ပရိုပါဂန်ဒါလည်းအဲ့ပရိုပါဂန်ဒါတူတူလို့ထုတ်ပေါ်မပြောမိမဲ့ဒီမှန်အရာရှိငယ်တိုင်းအရာရှိတိုင်းစိတ်တယ်အဲ့ဒါကြီးရှိစစ်ကောင်စီတက်ဟာအနိုင်ကျင့်ပူကြတဲ့လက်နက်ကန်အုပ်စုတစုဖြစ်ပါတယ်ပြည်သူတွေကလက်ရှိစစ်တပ်ကိုလက်ခံလားလက်မခံဘူးလားဆိုတာကိုသိချင်ရင်ပြည်သူတွေအလေမှာမဲပုံးချပြီးမဲခွဲကြည့်လိုက်ပါလို့အခုလိုစိန်ခေါ်လိုက်ပါတယ်ပြည်သူဆန္ဒကဘလို့ဖြစ်စေပြည်သူကဘလို့လမ်းကိုသွားစေပြည်သူကဘလို့ယုံကြည်စေပြည်သူယုံကြည်တာကိုသိချင်ရင်မဲပုံးဖောင်းတတိရှိရှိမဲပုံးဖောင်းပြည်သူရဲ့အစိုးမကိုတတိရှိရှိလိုက်နာရဲဖွဲ့ယူနေတာဖြစ်နေတာသူဖြစ်ချင်တာကတော့စစ်တပ်ကိုအစိုးရလက်ထဲကိုအနှံ့ကျင်တာပါပဲ
အခုသူမပြောခဲ့တဲ့အနိုင်ကျင့်စစ်တပ်ကနေဆုံးခွာခဲ့ပါပြီ။အခုသူ့အနာဂတ်ကပြည်သူရွေးချယ်ထားတဲ့ဖက်ဒရယ်အစိုးရတရက်အောင်မှရှိတဲ့တိုင်းပြည်နယ်ပြည်သူကိုကာကွယ်တဲ့ပြည်သူချစ်တဲ့စစ်တပ်တစ်ခုအောင်မှဆက်လက်အလုပ်ကျွေးပြုဖို့ကိုစောင့်မျှော်ရင်းနဲ့သူ့လုံနိုင်တဲ့တော်လှန်ရေးတရက်ကိုဆင်နွှဲနေပါလေ။